Jesuroshim ega mahapanita mogo syaro phyaji amara puramyu mingala yita dhamma yongji bo twin 4 sanala 62 khu ne nai hocha somaro muwa to kodana ywi saimana si ne amat ti tiya ro เนี่ยธรรมะฤดูนี่ได้ไม่เตียนน่ะจักอ่ะเป็นจุ้งหาตรงนู้นไปเลยสิเพียงโกขันธปริสัทสมุปปัตติโกชัดตาลูกไม่อ่ะครับเตียนนาราฤดูไปจุ้งหาบาเลยโกขันธปริสัทสมุปปัตติโกชัดเด้ลูกปัดชัดจักบาครับอ๋อโกขันธปริสัทสมุปปัตติก็ ก็กันนะปริสัทสมุปปัตติก็ตรัสธรรมุริยะเทศสาก็สมณะครับยะระทุกขะเทศสายะครับธรรมุริยะสายะทุกขะยะครับแต่ก็ทุกขะเนี่ยก็ธรรมุริยะปอกปัวเปลี่ยนแล้วบายะครับอ๋อขันธปริสัทสมุปปัตติบาบาเลยไม่รู้ธรรมุริยะสิ้นซะတော့ติดอยู่ลุโลขึ้นเนี่ยครับ นิเทศะตะคะปอกปัวละเปลี่ยนลุษิญ3ขึ้นมันครับ3ขึ้นเปลี่ยนได้เลย4ทุกข์ทิศายะครับครับดาปริจจสมุปบาทได้แก่ชื่อแต่ปกุฤโกขันธาจังก็ဖြင့်ญาณธรรมก็ไม่ได้ไม่ด้วยญาณนี้ต่างนี้ในนี้ก็เลยไม่ย่อหรอกบาวุรู้ဆိုလို့ရှင်ตะกาจวยทุกข์ทมุริยาทมุริยาทุกข์ดาเว้เสร็จครับ เนี่ยครับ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 
đi mà đấy. Đồ nấp đông ở bên lề nghe cái gì đó, ông sẽ chịu lấy mặn đắt. Giờ mà mình đi nhà chích khe cái lá đó, nghe đó, tâm lý thế sao cái đó chích khe vậy? Phật ma đó thế sao? Thế sao chỉ để khai giả đâu? Chứ mình là thiên về lệ thiên đi. Bạn nhà thiên. Vì cái làm ma đi thì để đại nhân tin làm bậy sự ra đi. Vô gia đình khai ra sự ra đi thì cái làm ma đó. သမုဒိယသစ္စာပဲ။ဒါတွေပါတွေတော့ဆိုလို့ရှိရင်ကိလေသာမီးတယ်။ဒီဘက်ကဝိညာဉ်နဲ့သက်လာတဲ့ဖတ်တာဝေနာဆိုတာခန္ဓာငါးပါးချင်းတယ်ပေါ့။ဒါနဲ့သမုဒိယသစ္စာဒီဥဒ္ဓေါမီးချင်းဒီဥဒ္ဓေါဒုက္ခသစ္စာ။သမုဒိယဒီဥဒ္ဓေါမီးချင်းဒီဥဒ္ဓေါဒုက္ခသစ္စာ။ဒါနဲ့ ဒီကိလေသာမီးတွေကြောင့်တခါချင်းပြပြန်တော့အနာဂတ်ဘဝမှာဇာတိဇရမရဏဆိုတဲ့ဝိညာဉ်အားသွားလာတော့ဖသဝေဒနာဆိုတဲ့လင်းနံပါတ်ကြီးပေါ်ပြန်တယ်ပေါ်ဘူးလားပေါ်ပါဘူးဗျာအဲမီးပေါ်လာတယ်ဆိုတော့ဘာပါလိမ့်အနာဥပါဒ်ပေါ်ပါဘူးဗျာမီးကြောင့်ကောင်းနေတဲ့ချင်းချင်းတွေကနေပြီးတဲ့ကာလကမီးထွက်လာပြန်တယ်ဆိုတော့သနာဥပါဒ်ကံမဘဝတွေလာပြန်တယ်ပေါ်ပါဘူးဗျာဒီကိလေသာမီးတွ
quan bá đó rồi cái gì rồi, thì ai ông nó mang ra một đứa em, bà bảo bố em hết thèm nhà, không biết là vậy thì mà sẽ lấy thế nào, mà thế à, thế rồi chứ, thế nó không biết là bảo vậy thì không mà, không biết là để lão phẩm, lão rồi là, giờ thì cái đó mà đi, đã làm thì ai lão phẩm thì biết rồi đâu. Bà linh nhân lên thì à bà linh lên cô này cái khách gì vậy? Bố già đấy vậy? Bà linh nhân lên, cái mũi già này đâu khá, cái mũi già này đâu khá, già vất vả lên, cái mũi già ra mi đâu khá cái chân, già đấy là lòng lết sợ tật gì hết, thế cho mình nghe đi à đi ok bà là tông giờ cũng là miêu hôm đầu để thế mà thiên hạ chúa đã lập yêu số ra mà chỉ vui mà mà đâu được là đi ok cái gì là nào đấy tôi bảo chưa ấy là ô đấy cái đó mà đấy nếu bạn số ra đấy làm ra đấy mình nhận ra bà số ra lòng ra thế mi nhanh đại cả ra lòng ra đi vậy chứ thế à mi đi mi thế này đi lòng ra thế đi mi nhanh này nếp ba ra thế cái đó mà đi chân ra gì ba nên là lòng tin ba khó chứ có nếp ba sao ra nên là lòng tin là nếp ba nhìn ra nếp ba sao ra qua qua đi nhất cả lòng xa rồi là khăn đại đi cô đúng là mi đi cái này là mi đi đó là lòng xa đây mi nhìn đại số đẹp xa đi nên là tông tin đại luôn cái năng này là mất cả mà mi thế luôn nhất cả bà vợ lên lòng xa sẽ là thiên mà đúng là bà vợ lên đâu chứ đó là vũ bá thân hà lâu mà lúc đẹp bốc vụ mà đấy lòng ra tên hệ mi nhìn vụ dễ hạ xuyên mà xí vả vụ lụ xung hệ dễ chạc lòng ra tên hệ mi nhìn vụ dễ hạ chạc cố vụ lụ xa mô bạc cố tên hệ sửa bó vật nên đi qua lòng ra gì xin đi thế cả mi mà bảo quá gì cho bà vụ đi lòng ra gì thế cả mi dễ xuyên mà bảo quá gì cho bà vụ xuyên ủ bà hông gì thì khăn là dân thì ta gà là nó mỹ lệ lên nhanh qua lời xin xin lệ nó chém xe xe à chống xì lệ ồ đà xin nếu là nghĩ lệ là vệ lý là xe lệ mà tính ra lời xin là quanh mà tính ra tính ra bị ăn đó là đà gà là mà rồi nên nếu cả người thì giống mà bảo quay là tính ra nên cả người thì giống không mà bảo quá nhỉ, tên đi ra chứ bà. Nói chuyện thì là gì? Xin nhạc. Ô, đã biết. Thì anh nói ra là, phê chú mà rung nà ra bà lì mà lê lực xe phun như em bây giờ. Cô bà lì ra mô bà, cô chết trả xe. Xin. Thì anh nói ra là bà lì. Ô, cảm ơn các bạn, mất đi rồi. Thế thì tiền là xoay ra ông ấy cú dụ xeo. Phá cú dụ xeo ông ấy mà là cái chân. Cô chân khá cô phía chân là cái chân. Cú bà ông ấy xe gà chia cú dụ xeo tiền này cú dụ xeo đấy có mấy nà mà bộ. Anh đá lên nấu chân. Thế cái chơi đầy tuân nhận bà đó. Ông ấy cú dụ xeo chân dễ vô chân đầy ra cú dụ xeo đầy lô biểu hình. Thế bà chưa? Vì vậy chúng ta làm được cái gì sao không lên này đấy. Cú đồ ra dạ bà ra, bà lấy sao mô bạc cầm mặc dạc. Xem. Xem mà. Đại bà lấy sao mô bạc, cú đồ dạ yên nè, thầm nhá được, mà bí đi bà vũ lệ, nhàn nè phạm mà phạm. Xem. Xem. Bà nè phạm. Bông nè, nè nè dông mà cú ảo, chá rè nhau mấy nè. Nên nè dông mà cú ảo. Chá rè nhau mấy nè, mà cú ảo tử đi khá xa mà. Nên nè dông là cú mì yên lê rò chè, cú bánh giá rò mấy. Lê rò khá tử xa hù. Cú bánh giá mấy, sở ra mà nhâm mà sàn nè, thì rò khá chì khá mấy.
cái chuyện đi giao xe. Là thế nào? Thế là lại giờ lại xin nhận. Cố lúc cả cố xe đâu mà lại xin nhận lại cái gì? Cứ đổi ra cho nó mà lại cái gì? Xin mà. Cứ đổi ra cho nó xin cái nào để em vào vía với sa. Thế này thì anh này phải cái sa để vía với sa lâu nè. Nhà sa đó là nhà để làm này xin xin lâu nè. Lại u bảo ông được mong bắt rồi cứ đổi ra. Bởi vì giờ mua bắt đầu, giá phải là được mấy đâu. Âu ra cái mắt tôi cái đàn nhà mẹ. Xem là ba ba đi. Cảm mắt cái đàn nhà mẹ xin để thế đó. Cứ bắt là nhà mẹ nhà ngà mà không tìm. Cứ bắt là nhà mẹ nhà ngà mà không tìm đó. Phụ nhớ cái đàn mà đi mà cú được rồi giá đi. Cô đục khá là mất giá tìm. ว่าไม่ใช่ครับพระเจ้าทรงว่าจะวันนี้ที่ไปจะบาริกาธรรมะรู้ก็บาริกาวันนี้ที่เรียกว่าวันนี้ทอดยาละที่จริงๆก็อย่างนั้นครับดูแล้วก็ไม่รู้เลยใช่มั้ยพี่เป้นี่แหละล่ะบ่ดีมีล่ะอีเพิ่นเพียงว่าลงไหนดิลงไหนเนาะเตียนน่ะล่ะที่กล่าวเช่นหอรินะที่ไม่กู้อย่างรู้โชว์พี่ดิกาล่ะก็บริจาคหมู่ก็โกเพชเช่นลูกนี้อยู่ล่ะเด้ ရှင်းတယ်ဘယ်ကြောင့်ခါလာကြတပည့်တော်တို့ဒုက္ခသစ္စာတွေကတပည့်တော်တို့သမှုရိယသစ္စာမပေါက်ပွားတဲ့နေလိုခြင်းတို့တရားနာပါဘုရားဒါမှန်ဆုံးနိဗ္ဗာန်ရောက်တရားဆိုရင်ဒါလိုရင်လို့မှတ်ကြကြမှာနမောလို့ရှင်ဒီကုခန္ဓာကြီးကဝိညာဉ်ငါးယောက်ကလန္နာဖသဝေဒနာဆိုတာကုခန္ဓာ ဘုရားသာတရားနာတဲ့ဒကာဓမ္မတွေခံတာပါသစ္စာကြီးဒုက္ခသစ္စာကြီးနော်ဒီဒုက္ခနဲ့ပဲတော်တော့ပြီနောက်ဒုက္ခမလာခြင်းလို့တရားနာကြနောက်ဒုက္ခမလာခြင်းတော့ဒီဒုက္ခသစ္စာတွေကဥပါဟုသမှုရိယသစ္စာမပေါ်ဘူးအရေးကြီးဒုက္ခသစ္စာတွေကဘုရားဘုရား ဘုရားစဝိမမြားပြပြီးဒီကလာသုံးနာမနဲ့ဆက်လိုက်တာကဒီဘက်ကသမှုရိယသစ္စာပေါ်ပေါ်လာတယ်ဒုက္ခသစ္စာတွေမှသမှုရိယသစ္စာပေါက်ပွားပေါက်ပွားတယ်ပေါက်ပွားတော့ပြတ်သေးရဲ့ပြတ်ပါဘူးဗျာအပြတ်ကြောင့်လည်းညာအနေကပြတ်ပြတ်ပြီးတော့မင်းတို့ခန္ဓာတွေကဟေးဘာတွေမှပေါက်ပွားဘူးကွာဒုက္ခဖြစ်ကြောင်းတွေပေါက်ပွားနေတယ် ဆုံးနိုင်မလားအနာရေကတရားကိုဥပဒနာလို့မလုပ်တော့ပါဘူးမဆက်ကိုယ်ဆက်မလုပ်တော့ပါဘူးလို့ဆိုလို့ချင်းဖြင့်ရိုးရံနေတဲ့နေကြတော့မယ်ရှင်ဖြင့်တရားကျွဲနှစ်သေးကသုံးပေါက်ပွားမယ်ပေါက်ပွားပါဗျာဒါတွေကဘာပါလိမ့်နှစ်သေးကဘာလိမ့်ပေါက်ပွားလာလုံးမေးတဲ့အခါကိုယ်ခန္ဓာခင်းတဲ့တဏှာ ကိုယ်ခန္ဓာဆွဲလန်းတဲ့ဘာကြအဲကိုယ်ခန္ဓာအတွက်ကာယကံဝစီကံနေနဲ့သမဘောအထုတ်ကြတာလေဘာခေါ်ကြဩော်ဒါဒီလက်ရှိခန္ဓာတွေကပေါ်လာတဲ့သုံးခုပါလားလို့ဒီကကြွတ်ဖတ်ဆုံးလက်ရှိခန္ဓာတွေကဘာတွေများပေါက်ပွားလာပါလိမ့်သနာဥပါဒံကံဒီပေါက်ပွားကိုယ်ခန္ဓာခင်းတာက ကိုယ်ခန္ဓာဆွဲလန်းတာကကိုယ်ခန္ဓာစောင်းဖို့တော့ဖို့နေဖို့ထိုင်ဖို့ဆိုတဲ့မကောင်းတာလောက်ကြွေးခြင်းနဲ့ကြွေးမှာပေါ့ဗျာမကောင်းတဲ့ဖြင့်လိန်ကြီးကောက်ကြည့်ပြီးကြွေးရင်ကြွေးမှာပရိယမာရင်းနဲ့ခန္ဓာကိုယ်ကြီးကြွေးဖို့ကာယကံမရှိခန္ဓာကမလုပ်ကြဘူးဒုက္ခပါဗျာအဲ့ဒါဘယ်ဆက်ကပေါက်ပွားလာတာဒုက္ခပါဗျာကိုယ်ခန္ဓာတွေကပေါက်ပွားကိုယ်ခန္ဓာဆိုတာနံပါတ်ဘယ
ောင်းမင်းနေခံရတာနှစ်နံပါတ်တရားနေပြီလေးဖြစ်ကြောင်းဖြစ်တဲ့သုံးနေပောက်ကွာလေးဖြစ်ကြောင်းဖြစ်တဲ့အင်းဘယ်ကနေပောက်ကွာပါလိမ့်မလို့မေးတော့မှဒကာဓမ္မတို့နှစ်ထဲကပောက်ကွာရှင်းပါဘုရားဒကာပောက်ကွာဝါံပရိစ္ဆေမှုပိုက်ကြည်ပြီးနာရတော့မှာ။ဩကုသိုလ်ဖြစ်ခြင်းတော့နာရမဟုတ်ဘူး။မှန်ပါပါဘုရား။ပရိကိုပရိစ္ဆေမှုပိုက်ကိုဖြတ်ခြင်းတော့နာ။မှန်ပါပါဘုရား။
เวทนาละตัณหามะกูอ่ะตุบะตามะกูอ่ะใช่มั้ยใช่วิญญาณละตัณหามะกูอ่ะกูอ่ะตะบอดจ้ะนายุกะละตัณหามะกูอ่ะดิโลมะกูอ่ะมันต้องไถ่งတော့เอ้ดึกาธรรมะรู้นิสสินชัดเต็งดีกาละเอ้ 3 ดิยะบัวคือนากบัวชื่อดิชื่อครับดุริยะบัวมะลาดาเว้นน่ะจังบาเลยไม่ต้องนึกเม้แต่คาจ่ามา ไม่ติงเลยเช่นกုံดาเลยไม่ติงเลยไม่ติงครับไว้นี่ได้จิตธรรมะฤทธิ์ไปกับมีมันน่ะฤทธิ์ไปกับเช่นนี่เว้ยดาဖြင့်ไอ้กิเวสะฮ้อได้คาจ่อแล้วลําลาเป็นมีญิงน่ะนิพพานกว่ามันน่ะสุจังมีเตียมีเตียลําซะดิคาฤทธิ์สระขันธ์นี้เว้ยมันน่ะสุจังเลยขันธ์นี้เว้ยสระปอละจ่ะเอ็งนี่ก็มีญิง มีนี่น่ะดิมาแล้วลําสาก็ရှိသေးတယ်ရှိပါဘုရားဟောဒါဖြင့်ဘုရားသခင်ကိုရောင်းမြေကြီးကလําစာသိမိငင်းတာဥပါဝုံတို့မောဘတော်တို့ကဘာခေါ်ကြလဲဩနိဗ္ဗာန်ဆိုတာတခြားလောက်မှတ်နေတယ်တခြားကျွေးလําစာသိမိငင်းပါဘုရားဒါရီကလําစာလေးဖြစ်ပါဘုရားဒါရီကမီးတွေဖြစ်ပါဘုရားတပည့်ကြအဲဒီအဆက်ဖြားလိုက်တော့မီးရောလําစာရောရှိသေးတယ်ရှိပါဘုရား အဲ့ဒီမိလောင်ကမရှိခြင်တော့တပည့်ရတို့နောက်လာမဲ့သမှုတရားနောက်လာမဲ့ဒုက္ခကိုဒုက္ခကိုဖြတ်တာပါဘုရားကြောင့်ဘုရားအထုတ်ပါတယ်တရားနာရပါတယ်ဆိုတော့ကုသိုလ်ရခြင်းလို့ဖို့ပါဘုရားရှင်းညဒါပေမဲ့ခင်ဗျားတို့ရှင်းကြတာတရားနာကုသိုလ်ရကုသိုလ်ရမတရားနာသွားရမလို့ပြောနေဆိုလို့ရှိပါဘုရားကုသိုလ်ရရင်တော့လေ ကိုပရိစ္ဆာသမုပ္ပါဥပါဝံကိုဖြတ်ချင်ပါဘောရပါဘုရားဘယ်နဲ့ရမေဃာရမတွေကိုပရိစ္ဆာသမုပ္ပါကိုဖြတ်ချင်ပါလိမ့်မလို့မေးတဲ့ခါကြတာတပည့်တော်မှာဗျာလောင်စာနဲ့မိကတွဲကြည့်လောင်းနေလို့မှန်ပါဗျာမနဲ့ဆိုကြပါဘုရားဒီထဲကြည့်ပါနဲ့နံပါတ်တဲကြည့်ပါမှန်ပါဗျာဝိညာဉ်နဲ့သာလနာဖသဝေနာသူ့ပေါင်းလိုက်တော့ခန္ဓာ၅ပါးခန္ဓာထဲမှာဇာတိစရာမရဏ၃ပါးပါဗျာဒါဖြင့်ဇာတိစ
Nói với cái lòng mà chất chân lòng lúc dưới đều thấy anh là bị bia thuộc bài. Nói khăn ra nên nói lòng ra thì ra mà đi. Nói mì đi chào lòng lúc dưới đều thấy anh là bị bia thuộc bài. Nói lòng ra thì anh là bị nhanh lưu chuyện cho bài. Nói lòng ra nên nói mì này dưới em là bị sát thuộc lòng lúc. Ra trong dưới đều thấy anh là bài đi, tôi đã đi về chuyện đó. ก็จ้ะก็จ้ะนมรเลยเช่นเค้าเนี่ยรู้กุตุยะจินโตเตียนน่ะเลยสรุปกุตุขะกูมีนาได้ตัวยกดิครับกุตุยะโทนบวะกองซ้ํามาเว้ยสรุปอมเช็ดต่อชาเลยดิบาชาเลยสิเตียนน่ะไม่รู้กุตุยะนบวะธรรมะโตหันจักมาเอออะไรเพิ่นชาชัด เจ็บพี่จ้ะล่ะนาจีจีเนี่ยท้องมาเนาะครับอาจารย์จะเชื่อทิ้งชาทั่วนี่ได้สิพี่ครับเออเนี่ยเสียทีเลยเนี่ยเออกูได้เสียทีได้เสียนอกกว่ากูได้ตั้งนานชิ้นๆพี่เออกูได้ตั้งนานชิ้นๆพี่โดยแรกกูก็ว่าว่าซึ้งซะแล้วบ่ทิ้งชาจังมันน่ะเสียทิ้งชาทิ้งชาเพียงไปเสียนรบ ทิ้งชาเลยขึ้นเพียงแต่ทิ้งเนี่ยมีอ่ะป่าว
thế này là đi ra làm mà nãy à, đấy là mì đi chứ, đi thế này mà là cứ đi ra đi cái đó, có cái này cô làm này cứ đi ra đi cái đó, không xin được, đấy là giờ bây giờ cái đó mà là mà đi thì chúng ta phải thiên hạ nhất phải, có bao giờ, mà đi, ô cụ cha mà mì mì như thế thì thế anh đâu xả ra mì. ว่าไม่สวยไม่สวยถ้าคุณอย่าว่าเลยไม่ไล่ปานเนี่ยเดี๋ยวจะเอ๊ะกันเนาะเอ๊ะกันเนาะว่ามาตบพาจะคาได้ลาถ้าบาดเลยก็พอจะเอ๊ะอะไรอ่ะฮู้ก็ไอ้หมูตัวก็ซ้อมอยู่เนี่ยปานอยู่เพิ่นมาปานนี่เชื่อมั้ยใช่ธรรมะรู้ก็อย่าจังแล้วเตียนน่ะจะล่ะกูทุกข์ทั้งจริงๆน่ะจะล่ะ นับแต่เตียนน่ะท่อมไม่ทันทุกข์เร็งกองเชื่อมเชื่อมบ่รู้เปล่าเอ้อน่ะแต่กุตุยะก็ไม่แต่กูทุกข์ยะน่ะชอบทุกข์ตัวนี้ก็ทุกข์ทิ้งชาทั่วแต่กุตุยะก็ชื่อที่เนียนเด้อุบาอุเปล่าเลยไม่เปล่าเลยเอ้อน่ะเนี่ยธรรมะรู้กุตุยะน่ะจะล่ะบ่รู้จะล่ะ โกกฤษดาสมุปบาทกูဖြတ်တယ်ธรรมะกุฎุกข์กูသိင်းရှင်းမှာဘာဘုံဒီလိုတည်းပြောခဲ့ရောက်ကိုပြောမှာမဟုတ်ပြောတာရောက်ကိုပြောမှာကုသိုလ်ရတာပဲပြောနေတာပဲတကယ်ပြောလို့ရှိကဘာလို့ပြောဘူးကုသိုလ်ရတာပဲအဲကုသိုလ်ရလို့ရှင်ခင်ဗျားတို့ကုသိုလ်ဒီကားလို့စရိတ်ရှင်ရှင်းတဲ့ရှင်းကြတဲ့ကုသိုလ်လည်းဖြစ်နိုင်တယ် ကျန်းသိနေကုသိုလ်လည်းဖြစ်နိုင်ပါတယ်ဘုရားသခင်များတို့ရည်ရွယ်ချက်ကိုပန်းတတ်ကြီးကိုအမှန်ပြောရလို့ဝန်ထဲမှာတွေးပြီးသိတာပြောရတယ်သင်္ချာထွက်တာကများပါဘုရားမများဘူးလားမများပါဘုရားမင်းဒီဘောဆင်းရဲကောကိုကြီးဆင်းရဲချင်းစိတ်ဆင်းရဲချင်းတရားဤပါလေနာမပေါ်ပါဓမ္မကုသိုလ်ရာကုသိုလ်ရာမှာမင်းနောက်ကောင်းစားမှာပေါ့ဆိုတော့ဘာသာထွက်တာသင်္ချာထွက်တာဖြစ်နေတယ်တခါကျွဲရ ဘောကြခိုင်းကြခင်အဲ့ဒီဘူကိုပြောင်းပြီးဒီကာလဒကာဓမ္မတွေကကျုပ်တရားလာတော့မယ်ကိုဒုက္ခကိုသိနိုင်တယ်တရားသွားပြီးဒီကာလနီးယူကြည့်ဦးမယ်ဘုရားကိုဒုက္ခကိုသိနေနီးသွားပြီးဒီကာလယူကြည့်ဦးမယ်ဘုရားရှင်းမလားရှင်းပါပြီဘယ်လိုလာခဲ့ကြကိုဒုက္ခကိုသိနိုင်ပါဘုရားကိုဒုက္ခကိုသိနေနီးသွားယူကြည့်ဦးမယ်ဘုရားကိုကိုယ်ရင်းမသိနိုင်ဘူး မသိနေတော့ဒကာဓမ္မကိုဒုက္ခကိုသိနေနေသွားယူအောင်မယ်ဆိုတဲ့စကားဟာဖြင့်တရားတရားရဲ့မှာဖြင့်အဖို့တန်ဆုံးရည်ရွယ်ချက်ပဲလို့မှိုက်မှန်ပါဗျာညမောလို့ရှင်ကိုဒုက္ခရှိတာကိုမသိဘူးကိုလိုရကြတဲ့ပုဂ္ဂိုလ်ကိုဒုက္ခရှိတာကိုသိရမသိပါဘူးမသိသေးလို့ရှင်သူသစ္စာမသိဘူးသစ္စာမသိရင်နောက်ခံတာလိုရင်မှာ လူရင်လို့ရှိရင်သင်ချာထောက်ဥမှာပါမချော့ပြေဘူးလားကဲဒါဖြင့်တရားဓမ္မကိုကုသိုလ်ရဖို့တရားနာကြတာလားကိုယ်တို့ကသိင်းလို့တရားနာကြတာကုသိုလ်ရဖို့တရားနာကြတာအဲဒါကတော့သစ္စာညာနဲ့နာတာသစ္စာညာနဲ့ပြောတာမှန်ပါဗျာရှင်းမလားရှင်းပါဘူးဘုရားစမ်းနေပြောနေတယ်လို့ဥပ္ပါဝံတို့မောင်ပတ်တော်တွေကဆိုခြင်းသေးလား မဆုံးတဲ့ကမင်းတို့ဟာလည်းအလွယ်ဖြစ်နေလို့မပြင်ပင်းနေရတာတကယ်ကြွရမပြင်တတ်ဘူးလားကြွရကြွရရှိမှုတွေဖြောင်းတော့ဖြောင်းပါဘုရားဘုရုကတ်ကိုသိင်းရင်တော့ရွတ်ရွတ်ပြန်တရားနည်းသွားရအောင်မှန်ပါဘုရားဉာဏ်နည်းတောင်းနည်းယူသွားရအောင်မှန်ပါဘုရားဘာမှမမှန်မှန်ပါဘုရားဓမ္မဝိจิตတယ်ဝိจิตတယ်လို့ကိုဗျာမှန်ပါဘုရားဒီဘက်ကြီးဒါကိလေသာဘောကို ဘာကြ။ဒါကိလေသာဝင်တဲ့ကမ္မဝ။ကနာဥပါဒကိလေသာဝ။ကမ္မဘဝကကမ္မဝ။ကမ္မဝရှိနေတာဒီ။ကိလေသာဝတွေဖြတ်တာ။ကိလေသာဝနဲ့ကမ္မဝကိုမဲ့နေတရားနေအားထုတ်လိုက်တဲ့အခါဒီဘက်ပြတ်သွားဘူး။ပြတ်သွားဘူး။ဒီဘက်ဝိပါကဝဆိုတာလာသေးရဲ့။မလာတော့ဘူး။ဘူးပါကဝရှိပါလို့ရေးထားတယ်လာသေးရဲ့။မလာတော့ဘူးဒါဖြင့်ကိုယ့်ဘဝကိုဖြတ်သွားအောင်မယ်။ တဲ့တယ်ဗျာကိုယ့်ဘဝကိုဖြတ်သွားအောင်ဒါကြတပည့်တော်တို့ဒီစကားရှင်းလာတယ်ဆိုတော့ကိုယ်ပရိသတ်သမုပ္ပါကိုဖြတ်သွားအောင်ကိုဒုက္ခကိုသိမ်းသွားအောင်ဒီလိုဆိုရင်ဘဝတော်တဲ့ပြီတဲ့ပါဗျာဒါကြတဲ့ဒီစကားတွေကလည်းကွဲတယ်ကွဲပါဗျာ
vào quên quên đi và nấu đèn đi chả cứ đồ nhà cứ đồ nhà ông đi ăn nào mà ông lấy ra ra như vậy là cứ đồ nhà ông ra mấy cái loại này là đi đến tiền thờ tiền thờ rồi cái lấy gì vậy chẳng nào lấy chỗ này lấy cái gì ông sợ gì nó cứ đồ nhà là chỗ đồ vài chỗ gì đó nó cái này mấy loại tiền này mấy loại là tiền mà nên nào mua công sản mà và thiên giả cho vì mình bảo là mình bảo là thiên giả là tiền này chúng ta là thiên giả chặt thật là có cái gì sao mà bảo cố phá thủ số đấy thế cả cố đâu cả cố tính cố số đấy thế cả cố hộ cố chấp hộ số đấy thế cả thì nó bảo ông nó mong bảo đó quên quên là cái giả tiền thì cái gì anh ngài thoát là cho rằng mẹ sẽ cái cố đâu cả cố tính ông quá trong và nấu sơn đồng quân nhiều luôn à, nhiều luôn, nhiều luôn rồi. Bây giờ về phòng rồi đồng mày mới nói chuyện nữa. Có được cái cô tinh vào mày, cô chú biết cái gì mà rồi nãy là mà mua được cái chú biết là nãy là cái gì? U ba mày nấu sơn rồi, chúng ba về phòng rồi đồng mày chia ra ra, bên này chia phòng. Cố đâu cả cố đến cố học nghề cho là dễ nữa cố đâu cả cho là cái anh nào cũng dễ đâu khác được thế là gì ở bên cố học mà lố lố cho là nấu cái nào mà làm lố cho là cố đâu cả cố đến cố học mà lố cho là cố học tết sao đi tết sao đi để nhà nó cho lại cố đâu cả cho là cố cái này là ba tết sao ê giờ cố đâu cả tết sao ấy thì nó cố đâu cả cũng nấu mà bò ở bên cố học mà chế không chế, cái giờ đây anh ấy làm mà nó sụt đập ra, ngay lúc đó tiếng của ông ấy mới nói, ngay sáng này chưa nè, biểu rồi là, biểu là biểu bà đi ăn chế phải không, biểu là biểu bà đi ăn mà chế là thế à, cứ đồ ăn của ông này xử lý thế nào, cứ đồ ăn như như thế, mà chế không là, thế là cái thứ sao đi đến nhà này biểu đó là, mà đi đến nhà này biểu. Mà đi đến nhà này biểu lời chuyện nhà đó chuyện thiên hạ thấu mình vô bà cái này cái gì cái gì cái gì mà nước sạch của biển không đủ cha biển mà về bên này biển nhà không mà về cũng là cũng về qua mà rồi đó là lăng ở xin này bây giờ thế nào bên này xin cô được cả cô tin không mà làm gì cô đâu khai sự ra giờ cứ lấy cái gần này ra bà đó cái này thì nó mà bỏ nó nó ở bên trong thưa đó cô đâu khai cô bên qua để lâu thì tất cả miền đi nó sẽ để lâu quá cái chuyện xem nó thì ngay ra thì tôi quay lưng tôi nhà mẹ đi thấy ngọc chị cứ ở đây mà bỏ phu để ở đây chỉ để ở đây mà làm không được đi đi vào mà tất cả mà đi để đi nào để mà chạy ở đó tiếp ra thế có mà vào đi nó cứ đâu cả thì có tính toán mà được rồi thế mà thế có tính mà vào đi sao đi ở đó là cứ mấy ông đâu cứ nó nào để ra là cái thiên hạ nào để à đi đi để đây là gì đó cứ đâu chạy ra mà làm nào để ra anh đâu cái này mà là cái gì vậy ấy là rất là đi để bốc cua làm mà đi để bốc cái này là bên gì vậy cái này mà đi cái đó chứ rất là đi như đó đi phía này đi mấy đi rồi mấy cái nhà mấy cô đâu cả cô tin vào mày số đấy sao cả đi anh cô đâu cả tin vào mày số đó anh đang đi ở đâu này bạn xem anh đang đi ở đâu ขันธ์นี้ย่อတော့ขันธ์ชุบชิ้นนี่นิพพานน่ะนิพพานนี่ขันธ์บาติสเออแล้วก็ทุกข์โกติ้งก็เอามั้ยสุดะสกะตัมมนังพุทธันน่ะสกะก็จะต้องเยบาต้องเยบาต้องตะต้องตะต้องโกติสสาที่ได้ญาณเนี่ยเปล่ายินจองตัมมนังพุทธันเนี่ยก็แล้วภิญญ์เนี่ยมามาบาติสน่ะต้องนำมามาป้องหรือเตียนน่ะจ้ะသုံးနံပါတ်မပွားအောင်ခန္ဓာဥပါဒံကံနေမလာအောင်ဝိရဒနာတွေဒါဖြင့်ဒုက္ခဖြစ်ကြောင်းတွေသိမ့်လိုက်တော့နောက်ဒုက္ခလာသေးဒါဖြင့်တရားဓမ္မတို့ပဲသွားမလို့မေးမင်းပြောကိုယ်ဒုက္ခကိုသိမ့်ကောင်းမယ်ရှင်းပြီကောင်းပြီဒီလိုဆိုတော့ဘယ်ညာနဲ့ပြောလိုက်ပါလိမ့်
ကုသိုလ်ရတယ်ငါတခြားစီဖြစ်သစ္စာသိတဲ့ဉာဏ်နဲ့ပြောတာဘုရားကကမ္မတက္ကဋဉာဏ်နဲ့ပြောတဲ့ဒါကသစ္စာသိတဲ့ဉာဏ်နဲ့ပြောတဲ့စကားဘုရားသာနာပစကားတရားကသာသနာ့ရင်းစကားဒါတော်တော်ရေးကြည့်တယ်ဆိုတဲ့ဥစ္စာဒီမှားရမ်းမှာလေတခါကျသေးသေးသိမ့်သိမ့်လို့မမှတ်ပါနဲ့အခုရိုးရာကတော့ဖြစ်ရင်တခါကျဒီတိုင်းနဲ့ဘုရားလူကြီးဖြစ်လာတော့တရားနာရင်းကသွားတာမဟုတ်ဘူးဒီကောင်ကုသိုလ်လို့ရှင်ပုံမရပါဘူးဒီလိုပဲပြောလို့ဆိုလို့ပြောပါဘူး။ဒီကောင်တို့လူကြီးပြည့်ပြီးသုံးပါတာတယောက်တယောက်တိုက်တွန်းတယ်မဟုတ်လား။တိုက်တွန်းပါဘူး။တိုက်တွန်းတော့မရတာဒီကောင်ကုသိုလ်လို့ရှင်မမရဘူး။ပြောပါဘူး။ကုသိုလ်ရဖို့ပဲအောင်မယ်။ပြောပါဘူး။သိနေပြလား။အဲသူတို့ကသူသိမ့်ဖို့ဆိုတဲ့ဥစ္စာတော့မပြောမိပါဘူး။မပြောဘူး။မပြောမိတော့ခန္ဓာဒုက္ခသစ္စာလို့လက်ရှိခန္ဓာဒုက္ခသစ္စာလို့သိကြသေးတယ်။သိပါဘူး။ဒါပြန်သစ္စာမသိဘဲနဲ့တရားနာ။သစ္စာမသိဘဲနဲ့တရားနာလို့ရှိရင်ဒုက္ခသစ္စာပြန်ရမှာမရဘူးမရပါဘူးသဘောပါဘာလဲဒါဖြင့်ဒကာဓမ္မတို့ဒီဒုက္ခသစ္စာကြီးလို့ဒုက္ခသစ္စာတွေကနေပြီးသမုဒိယသစ္စာမပွားဘူးနှစ်ထဲကသုံးမပွားဘူးရှင်းမလားနှစ်ထဲကသုံးမပွားဘူးအော်တရားနာကြတာနှစ်သေးကသုံးမပွားဘူးသဘောပါနှစ်သေးကသုံးမပွားဘူးအဲနှစ်နံပါဝိညာဉ်နဲ့သလနာဖသဝေဒနာဆိုတဲ့ခန္ဓာတွေကသနာဥပါဒံကံတွေမပွားကြတယ်ရှိရင်ဖြင့်တဲ့တရားဓမ္မတွေမိသိမ့်တယ်လောင်စာကုန်တယ်မိသိမ့်တယ်ဆိုတော့ဘုန်းနာမလာသေးဘူးလောင်စာကုန်တယ်ဆိုတော့တရားဓမ္မတွေလင်းနံပါနောက်ထပ်ခြင်းထဲရဲ့မထက်လို့ရှင်ပင်ကိုမီးနဲ့ပင်ကိုချင်းပုံသွားရင်ဥပအောင်နောက်ထပ်အေးမေးသေးဘူးလားပင်ကိုချင်းနဲ့ပင်ကိုမီးပုံသွားရင်နောက်ထပ်အေးချမ်းတော့တာပဲအရင်လိုချင်းကြာထဲတဲ့ဓာတ်ထုတ်ချင်းသေးလားဟောတေဖုတ္တံပါလားဆိုတာသဘောကျအဲ့ဒါကိုဒုက္ခကိုသိမ့်တာဆိုတာတရားဓမ္မတို့ယခုဒုက္ခကတော့ပြင်ရှိနေတာအနာဂတ်ဒုက္ခတွေအကုန်သိမ့်ပြလိုက်ဒီဒုက္ခသိမ့်ပြီးနောက်အနာဂတ်ဒုက္ခမလာရင်ပဲရှင်းတို့ကံကောင်းဓမ္မတန်ကျေးဇူးများပြီဆိုတာသဘောပါကြအေးဒါကြောင့်ဒီတန်မျိုးကိုကြားဖို့ရလဲတခါပြောမတွေ့ပါဘူးမတွေ့ပါဘူးဟုတ်ပါဘူးမတွေ့ပါဘူးတသက်နဲ့တကူမကြားဘူးကြားပါဘူးဒုက္ခကိုသိမ့်သွားမယ်ဆိုရင်နှုတ်ဆက်မျိုးဖြင့်သစ္စာမသိတဲ့ပုဂ္ဂိုလ်တွေဖြစ်နေတော့ဒီသံကိုမထွက်လာပါဘူး။ဘုရားရှင်ကိုရမေကြီးကလည်းမဟာဝါပါဠိတော်ကြီးနဲ့သရဏာရိယသစ္စာယထာဘုဒ္ဓအတ္တသနာတွေနဲ့ဟောလိုက်တာသစ္စာမသိလို့ငါရှည်ခဲ့ရကွာ။မှန်ပါပါဘုရား။သစ္စာသိတဲ့နေ့မှာငါဘုရားဖြစ်လာတော့အဲ့ဒီကြမှာပြတ်ပြီတော့လေ။မပြောဘူးလား။အဲ့ဒီကြမှာသူလည်းကိုယ်ဒုက္ခကိုသိမ့်တာကျိုးစား။ရှင်းမလား။ရှင်းပါပါဘုရား။အဲတခါကျပဲသွားမလို့တော့မေ့ရင်ဖြေစမ်းကိုယ်တိုင်ကကိုသိမ့်သွားမလို့လို့ဆိုတော့အော်အတော်သိဉဏ်ပါတဲ့လူပါလားလို့ပညာရှိသားမှာတော့ဖြင့်အတော်ဖုတ်တယ်ဖုတ်တယ်ဗျာ။တပည့်ကြကိုယ်ကြီးကကုသိုလ်ရခြင်းတဲ့ပုဂ္ဂိုလ်တွေကတော့ဒီတရားကြီးဘာပြောတော့ပါလဲမသိပါဘူး။သူသစ္စာမှမသိတော့ဘူး။သူကသစ္စာသိတယ်ရဲ့။မသိပါဘူး။သစ္စာမသိတော့သူဘုရားကသံဃာရှင်ရမယ်လားတွေ့ရမလဲ။ကဲမသိရင်နေသူတို့မနက်ပါဘုရားကိုသိတဲ့ဉာဏ်နဲ့ကိုပြောလိုက်ရှင်းမလားနတ်ပြည်ကရမရေလမ်းကရှင်းနေပဲနဲ့ဖြေရအေးကိုရကကိုသိမောင်းမဲဒီစီတဲ့ဆုံးမဲဒီပြေသည်ဘုရားသခင်ကိုရမကြီးကြိုက်တဲ့ဖြေပဲဆိုတာမှတ်ပါမြတ်မလို့ရှင်းမသိတဲ့ဒကာရမတွေကြတော့ဉာဏ်နဲ့ကုသိုလ်ရတဲ့နောက်ဘဝကြတယ်လေဒီတရားကဟာဖားရတဲ့ငါသားသွားဖြစ်သေးတယ်ဖားရတဲ့ငါသားသွားဖြစ်သေးတယ်ဖားရရဖားရတဲ့ဒုက္ခသစ္စာပဲငါသားဒါပြန်ခင်ဗျားတို့ဖားနဲ့ငါသားဒီသစ္စာမှာပဲနဲ့နေတယ်ဒါပြန်ဖားသစ္စာဖြစ်ခြင်းလားငါသားသစ္စာဖြစ်ခြင်းဘုရားဘုရားဒုက္ခသစ္စာအဲ့ဒါဖားတယ်ဘာရတာနတ်သားဖြစ်သေးတယ်ဆိုပြီးဒါကြိုက်နေလို့ချင်းဒုက္ခပြန်ကြိုက်ချင်းရှာထွက်တာ
ရှင်းမလားတကယ်တရားနာသွားမဲနာလေရမလဲရာပတ်ထားတရားရဲ့လို့တော့သိဖားလေးတော့မသာဖြစ်သေးဘူးဟာသွားပြီဘာဝင်သွားလို့မသွားရတဲ့ဟာပါသေးစားအင်းနတ်သားကအင်းသူ့မှာဘာတော့လို့မေးတဲ့အခါကျတော့အရင်မေးကြတဲ့ခန္ဓာလောင်းနောက်မိကခန္ဓာပါပါဘုရားလည်းတွဲရတာဟုတ်ပါပါတွဲတော့ဉာဏ်သာပဲဆိုတော့ဩမိဘုံပြောင်းတာပဲရှိပါပါဟာမိဘုံကနေနတ်မိဘုံပြောင်းပါပါဟာမိဘုံကတော့တရားဓမ္မတဲ့သဆုပ်စာကြီးနတ်မိဘုံကတော့သုံးခါလုံးလောင်းအောင်ပါပါအဲမိဘုံကြီးကြိုက်ကြိုက်ပါဘုရားမိဘုံလေးကြိုက်ကြတာတခါကျမိဘုံကြီးကြိုက်မိဘုံကြီးကြိုက်ပါဘုရားသစ္စာရှိတဲ့ပုဂ္ဂိုလ်ကဘယ်အောင်မဖြစ်ဘူးသစ္စာမရှိတဲ့ပုဂ္ဂိုလ်ကတော့ဖားကြံနာသာဖြစ်ကြတာကျက်တော့မရှုံးပါဘူးမိဘုံကြီးကြိုက်ကြိုက်ပါဘုရားမိမိကလားအဲတော့ပြောတဲ့ခွန်ကြီးတို့ခင်ဗျားတို့ကအောင်းနေနေတော့သစ္စာနဲ့ကြည့်မှခင်ဗျားတို့အယုတ်ဆိုးတာသိပ်ပေါ်လာပါဘုရားမပေါ်လာဘူးလားအမတ်တကြီးမဟုတ်ဘူးလေဘာလို့ရလဲအချိန်ရင်ဖြစ်နိုင်ကြတဲ့နတ်သားချိန်ရင်ဖြစ်နိုင်ကြတဲ့အချိန်သွားဖြစ်တယ်သွားပါဘူးမသွားသေးဘူးလားဒုက္ခလည်းဆိုမတတ်တော့ဘူးပြောတာသိရမလားခိုင်းတာဖြင့်တရားကျွန်းနှုတ်ဆက်တတ်ပလားသိတာပါဘူးဒီနေ့ကမင်းမဆက်တော့ဘုရားကလည်းပြောနေနေအောင်ဆက်ကောင်းလို့မင်းမပဲကောင်းလို့ဒီပြောင်းရရင်ခိုက်ဆန်းဆန်းကြီးဖြစ်ကုန်ပြီဖောက်များကုန်များလားလို့ခင်ဗျားတို့ကဒါဆိုလည်းတရားကမှန်နွန်းနေမှန်ပါဗျာဥပါုံပဲနေမှန်ပါဗျာအဲ့ဒါအမှန်သမားကဖြင့်ဒီဥစ္စာအမှန်ကြိုက်ပါမှန်ပါဗျာအမှားသမားကတော့ဒီဥစ္စာကြိုက်မယ်မှန်ပါဗျာဘာများပြောသွားပါလိမ့်လို့သူကကိုယ်တော့ကိုယ်ခန္ဓာဒုက္ခသစ္စာလို့မသိမသိတော့သိတဲ့ပုဂ္ဂိုလ်ကဒုက္ခသိမ်းသွားမှာလို့ဆဲတော့ဥပါဝင်နားလည်ပါနားပါဘုရားဘယ်နဲ့ကြောင့်မလဲတော့သူမလဲပုံကဲဆက်ကြတယ်သူခန္ဓာကိုဒုက္ခသစ္စာမသိပါဘူးသူခန္ဓာဒုက္ခသစ္စာမသိတော့နောက်ခန္ဓာရောမသိပါဘူးနားရင်မသိတဲ့ပုဂ္ဂိုလ်ဘုသူဒီဥစ္စာဘာပြောသွားမှမသိဘူးဆိုတဲ့အဓိပ္ပာယ်ဟာသူဒီတရားဓမ္မလေသာသနာ့တွင်သာတော့သာနာဝသာလားဆိုတာကဲဆက်အဲ့ဒီလိုပြောလိုက်တော့မှတခါကျတော့ရှင်းလင်းပြီးသွားတော့ကဲဒါဖြင့်နှုတ်ဆက်တတ်ပါလေမှတ်ကြည့်ပါလားဒီလိုလားကျိုးလို့ကျွန်းနေဆရာတော်သမားတော်နဲ့မတွေ့လို့ရှင်းပြန်ခင်ဗျားတို့လည်းယူရတယ်ပါတော့မှန်ပါပါဘူးလားကဲရင်ဒါဖြင့်တရားဓမ္မတို့ဒုက္ခသစ္စာကဒုက္ခသစ္စာနှစ်နံပါတ်ခြေက၃နံပါတ်သမှုရိယသစ္စာမပွားဖို့အရေးဟာဘုန်းကြီးရှင်းပြပါဘုရားရှင်းပြပါမယ်တဲ့ဘက်ကတိုင်းမှာတိုင်းကြီးသောရသဆိုတဲ့ရှိတယ်တခါကျရဲ့နော်အဲ့ဒီဘက်ကတိုင်းမှာတဲ့သုစုမာရကြီးလေးဆိုတဲ့မိချောင်းနဲ့ပြည့်တဲ့တောင်ရှိအဲ့ဒီခရရကဘယ်သုံးဘုရားအဲ့ဒီတိုင်းကိုကြွားတယ်ဆိုကားလားအဲ့ဒီတိုင်းမှာကဘာရှိတဲ့တုံးမေးတော့သူ့မေတော်နဲ့ခမီးတို့ရှိပါပါဘုရားတုတ်တော်ကမေတော်မာယာလားလို့မေးတော့မဟုတ်ဘူးဒီဖိုးကြီးနဲ့ဒီဖွာကြီးဝန်းနေမှာအကျင့်ငှားရဘုရားတော်ပြိတိနေဘူးပါပါဘုရားဘာမေးလဲအကျင့်ငှားရပဲဒကာဓမ္မတို့အကျင့်ငှားရဝန်းနေကအောင်းလိုက်ဖွဲလိုက်ပြန်သေးလိုက်ဒီဘိုးကြီးဘွားကြီးအိမ်ငံကြတော့ပြန်ပြီးဒီထဲမှာပဲပြိတ္တိနေလိုက်ဆိုတော့အချိန်ဘလောက်တယ်နကုလမာတာနဲ့နကုလပိတာပေါ့ဗျာသံဃာ900တောင်နေရတယ်ဆိုတော့သာသင်တော့နေလိုက်တည်လိုက်နေပါပါဘယ်နဲ့ဆိုရနေလိုက်တည်ပါဗျာမွေးလိုက်50 60ရှိတည်လိုက်တခါဒီဘိုးကြီးဘွားကြီးပုံနဲ့ပြိတ္တိနေလိုက်50 60ရှိတော့ပြေပါပါ။ဩနေလို့သေးတိုင်းဘလောက်ကြဲတော့နေလိုက်သေးလိုက်အချိန်မောင်းနိုင်ဘာသစ္စာနေတာလည်းဇာတိပိဒုက္ခသစ္စာသေတာလည်းမရဏပိဒုက္ခသစ္စာအချိန်ပန်းအချိန်နဲ့အဲအဲ့ဒါဘုရားမဖြစ်ခင်တော့ငါမသိခင်တော့ဖြစ်ခဲ့တဲ့ဒုက္ခကွာ
ရေးမိရေးမိငါသစ္စာမသိခင်တုန်းကဖြစ်ခဲ့တဲ့ဒုက္ခกว่าပေါ်ရပါဘုရားဒီဘုရားနဲ့ဒီဘောကြီးဝန်တဲ့တဲ့နေလိုက်သေးလိုက်အချိန်မောင်းမလို့ဘာသစ္စာလေးဖြစ်နေဇာတိဒုက္ခသစ္စာနဲ့မရဏဒုက္ခသစ္စာကြားရတာဥပအောင်ထားခဲ့တော့ပါပြီလားတရားဓမ္မတွေဘုရားအလောင်းဘယ်နဲ့ကြောင့်ဒီလောက်ကြာကြာဒုက္ခရောက်နေပါလိမ့်မယ်။အဲခင်ဗျားတို့နှုတ်ဆက်တဲ့ဤကိုမသိဘူး။ဘုဒ္ဓကကိုအဖြတ်သွားမလို့မှန်ပါပါဘုရား။ဒီဟာကိုသူမသိဘူး။မသိရည်ဘုရားရှင်နဲ့ဒီဘွားကြီးဝန်းထဲမှာအချိန်ကောင်း900နေလိုက်ပြေလိုက်ကြည့်ရ။မှန်ပါပါ။ရိပ်မိကြ။ရိပ်မိပါပါ။အဲ့ဒါဘုရားရှင်နဲ့ဘွားကြီးဟာအိမ်အောင်ကြတဲ့ဘဝဒီဘိုးကြီးနဲ့ဖြစ်ပြန်ငကုလမာတာမဟုတ်ခဲ့တဲ့တခြားသောတော်မှလည်းအိမ်အောင်ကြတဲ့ဘဝနဲ့ရှိသေးတယ်အဲ့ဒီထဲမှာလည်း900ပြိသိရနေပြီ900တည်ဘူးသေးဟာဒီကကျွေးတစ်ထောင်ပြည့်ပြီတစ်ထောင်ပြည့်သွားပြီဒီဘိုးကြီးကတခြားသောတကာနဲ့အိမ်အောင်ကြပြီအဲ့ဒီထဲမှာသူပြိသိရနေရတာ900ဟုတ်900ဖြစ်ပါဆုံးအတူတူနေတော့က900ပဲ900နောက်သူတို့ချင်းဘဝတွေကွက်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 သွားပြီဘုရားတော်ကဒီထဲမှာယူပရိသေနေရတာဘိုးကြီးဘက်ကတခြားသောဓမ္မနဲ့ကြားလို့အိမ်အောင်ကြားလို့900ဘိုးကြီးကတခြားသောတက္ကနဲ့အိမ်အောင်ကြားလို့900ဘယ်လောက်ရှိတော့ဟုတ်ပါဘူးအင်းဘာမသိလို့ဒီလောက်တော့ဒီဒုက္ခကြီးခံရပါလိမ့်ဘောမလားအဲ့ဒါနဲ့ဘုရားအပေါင်းက6900ဖြစ်နေတော့တကယ်ကြီးဘယ်ခင်ကိုယ်တော်ကြီးတပ်လူကြီးကကြွလာတော့အမလေးသားကြီးကြွလာတယ်သားကြီးကြွလာတယ်မှန်ပါဘူးတို့ခိုးကြီးနဲ့ဘွားကြီးကမှန်ပါဘူးသားကြီးကြွလာတယ်ခိုးတို့ဘွားကြီးအမေဖေတို့အိုမိုက်ကျေးဇူးဆပ်ဖို့လာလားပဲစားချိန်လည်းမရှိတောက်ချိန်လည်းမရှိဝတ်ချိန်လည်းမရှိမှပဲကြွလာတယ်နောက်ကရန်တွေကတွေးကြပဲတော့ကပ္ပယုပြမသုရောနာမေရောမာယာတဲ့အခုဒီအမေသက်ဖေသက်တို့ဆိုင်ခက်ကောင်းခဲရည်ရဲ့အခုကိုညတာပေါ့ဗျာအဲ့ဒီရင်ဖေကပြန်ပြောရငါသက်သာမသိတဲ့ကဒီဘိုးကြီးနဲ့ဒီဖွာကြီးဒီအိမ်အောင်ကြတဲ့အဲမှာပြိဿနေနေကြ900กว่าဘိုးကြီးကတရားဆောင်မိမနဲ့အိမ်အောင်ကြတော့ငါပြိဿနေရတာကဘောကြီးကဒီကကြီးနဲ့အိမ်အောင်မကြဘဲနဲ့တပါးတော်ကနဲ့အိမ်အောင်ကြလို့အဲ့ဒီကအရှင်သောအာနုဘော်တွေကိလေသာတွေခင်မှုကိလေသာတွေကြောင့်သားကြီးကြွလာတယ်သွားကြီးကြွလာတယ်ပြောကြတယ်ဘောကအချိန်ပါလားရှင်းမလားရှင်းပါဘူးအဲ့ဒီဒီမှာဘောကြီးကဒီဝိဓုသောက်ပြီဒီပြိဿရေကံပြောနေတာကအာလံတရားဓမ္မတို့ခင်ဗျားတို့နှုတ်ဆက်မှုလေဘယ်တော့ကိုတန်တယ်ဆိုတာသိအောင်မှန်ပါပါဘုရားသူသစ္စာမသိလို့6900သုဒ္ဓေါနမေတော်မာယာမပါသေးဘူးဘုရားတော့ပါတာမပါသေးဘူးရေပြန်မေးသေးတယ်မပါသေးဘူးမပါသေးပဲဆိုတော့တရားဓမ္မတို့ထောင်းကြလိုက်သေးလိုက်ထောင်းကြလိုက်သေးလိုက်ထောင်းကြလိုက်သေးလိုက်ဘယ်ကြိုက်မေဝံနဲ့ထောင်ကြလိုက်ဟုတ်တော့ပေးလိုက်ဘယ်ဟာကြိုက်အဲ့ဒါသစ္စာမသိသေးဒီလိုကြီးနေရသစ္စာမသိသေးဒုက္ခသစ္စာလို့မသိသေးသေးကာလပတ်လုံးဒုက္ခဖြတ်ရေးကိုဖြင့်ဘယ်တော့မှတွေးကြမှာမဟုတ်ပါဘူးဒုက္ခဖြတ်ရေးဘယ်တော့တွေးကြဘယ်တော့မှမတွေးဘူးဆိုတာသိကြမလားဂိုင်းဘုရားလောင်းကိုဒီဘိုးကြီးနဲ့ဒီဘွားကြီးအချက်ကလေးမပြတ်ဖင်းနဲ့6900ဆိုတော့ဓမ္မကိုကိုယ်ကိုယ်တိုင်ဝင်အောင်ပြုကြမှာနေရကြပါနေပါဘုရားသိရကြပါနေပါဘုရားအဲအခုတော့နည်းနည်းလေးကိုဒုက္ခကိုသိသစ္စာသိကိုခန္ဓာဒုက္ခသစ္စာကြီးကိုသိတယ်ကြောက်လိုက်ရဲ့နောက်ဒုက္ခချင်းချင်းပြရမှာများကြောက်လိုက်ရဲ့ရှင်းရှင်းပါဘုရားဒါကြောင့်ကိုဒုက္ခကိုသိတာတရားနာအဖြစ်ရောက်အောင်လုပ်ကြစမ်းဒီလိုရအောင်လို့မင်းချက်စမ်းပါဘုရားဒုက္ခကိုသိမ့်တဲ့တရားနာအဖြစ်ရောက်ကြအောင်ကြိုးစားပါဘုရားဘုရားပြောတတ်ပါဘုရားရှင်းပြီနော်ဒါပဲသူချက်ဒူလိုလေးနဲ့မိတဲ့
တရားပဲဟောကြံပါလို့ဆိုတာမလျှောက်ချက်ဘူးဒီချိန်မှာ80လောက်ရှိပြီဒီချိန်မှာဘုရားခင်ကိုရမကြီးကလည်းတတိယတတိယကမမာဘူးအားလုံးမမာဘူးဘုရားကြီးလည်းမမာတော့ဘုရားကြီးလည်းမမာဘူးရွတ်ကြတာပေါ့လေဟာတခါကြီးရောဟိကောရှိဂပ္ပတိဣမံကာယံပရိရံတော်ဘုရားအာရုံဉာဏ်ဓာနိယကိဉ္ဉေတရပါလေယ။အဲ့တော့ဘုရားဟောလိုက်။အတိဝေကကြပါဒကာကြီးတဲ့။ဝိပဿနာမျက်လုံးအရိယာတိသုတဝါရိယသာကောဆိုတဲ့အရိယာမျက်လုံးနဲ့ကြည့်မယ်ဆိုရင်ဖြင့်ဘယ်အချိန်မှကျမ်းမာတဲ့အချိန်ကြီးဖြစ်တယ်။ဘုရားကူမ။ဘယ်အချိန်မှကျမ်းမာတဲ့အချိန်ကြီးပေါ်ရ။ဘုရားဟောတယ်လူမိုက်ဖြင့်ကျမ်းမာပါရဲ့လို့ဖြေလိုက်ပါဘုရားတကယ်ကျွဲ့လူမိုက်ခင်လူမိုက်ကျမ်းမာပါရဲ့ဘုရားဒါပြန်ခင်ဗျားတို့နှုတ်ဆက်နေတာလူမိုက်ကြီးပဲလူမိုက်ပါဘုရားဘယ်တော့မှနေကောင်းကျမ်းမာရဲ့လားကျမ်းမာပါရဲ့မတော်ဘူးလူမိုက်တဲ့နေလို့လားရောဤကောရှိကပ္ပတိမင်္ဂယံပရိရံတော်ဤခန္ဓာအကိုကြီးထောင်းနေရတဲ့ပုဂ္ဂိုလ်ကြီးဖြင့်တဲ့လူမိုက်ခြံလာတဲ့ကျမ်းမာတယ်ဆိုတော့ဘယ်လိုမှမဟုတ်ဘူးသဘောကြဝဝနာနဲ့သာသနာနဲ့အောက်ထောက်နေရလို့ရှင်တောင်းတင်းနေတာနဲ့ပုံနေရလို့ရှင်လည်းခါဘက်ကအနာနဲ့ဒီထဲမှာမနာရလို့ရှင်ချွေးတွေကနေထွက်နေလို့အိုက်တဲ့ပူတဲ့အနာနဲ့ဒီထဲမှာမလာလို့ရှင်လည်းအေးနာတွေနဲ့လည်းနေခဲ့ရဘယ်ချိန်ကြမ်းမသဘောပါဒါကြောင့်ယောဂီကောရှိကံပတိဣမံကယံပရိရံတော်ဘုဒ္ဓံအာရုဇံဇာနိယကိဉ္အညတရပါရယလူမိုက်ခြံလက်ကွာတဲ့အရိယာမျိုးလုံးတိုက်အရိယာတို့တပိသားမျိုးလုံးနဲ့လည်းတိုက်ကြည့်မယ်ဆိုဘယ်အချိန်မှမကြမ်းမာတာအမှန်ပဲကျင်းမလားဒါနဲ့ငါပြောကြမ်းမာရမေးမလားခင်ဗျာနော်ဟမ်ဘုရားကားကွာဘောအခြေတုန်းကတော့ခင်ဗျားပြုံးပြီးတော့ကျမ်းပါပါရဲ့အင်းကျမ်းပါပါရဲ့လောကမျိုးချော်ပြီးလူကြီးတော့ပြန်တနည်းမှကျမ်းမာတာမရှိဘူးတနည်းမှရောမရှိပါဘူးဟိုဘက်ဆောင်ရဒီဘက်ရွှေ့ရမှန်ပါဘူးဘုရားမြေတရားလေးတနည်းဟောတော့တောင်းဆောင်ရွှေ့လွတ်ကြလားမလွတ်ပါဘူးဟောပါပြစ်တာတော့မေးတော့ကျမ်းပါပါမကျမ်းမာလို့သဘောကြ။အဲလက်ကံပါလေးတွေမြန်တော့ပါလေးတွေယူလာခဲ့ကြရတယ်နော်။ဖတ်ပါလေလို့တော့ကိုအနာရှိနေတော့အနာတုတ်ဖို့ပါကြရ။ကိုပွိုက်တဲ့နာရီကြတယ်ချွေးပါလေဆွတ်။အနာအတွက်ယူခဲ့ရတယ်ဆိုရင်တော့လောပါ။ခင်ဗျားတို့ကတော့အနာမသိအောင်ဖုံးပြီးချွေးလေးဆက်တဲ့ကံသွတ်။ချွေးကလေးလေး။သိညဘယ်အမှန်အနာရိပ်ပေါက်နေတာဒီလိုပေါက်တဲ့နာလနာရဲ့တရားဓမ္မတွေတချမ်းတစိမ့်တွေသာပေါက်ကြလားအဲ့ဒါချွေးလေးဆွတ်တဲ့ကသုတ်ကိုမြို့သုံးကသိပ်ဆိုးပါလားတခါယူဒီတိုင်းကုန်နေတယ်အနာဖုံးတယ်ဒါအဲ့ဒါဖြင့်တရားဓမ္မတို့ဘယ်စိမ့်နာကျင်းပါလဲဘယ်စိမ့်မှနာမကျင်းဘူးတဲ့လူမိုက်ချမ်းလက်ကွာလူမိုက်ကတော့ပြန်ကြမ်းမှာပါလေဆိုတော့သူအမြဲပြောလိုက်တယ်အရိယာမျိုးလုံးနဲ့သုတဝါရိယသာကောဖြစ်ခဲ့လို့ရှိရင်ကြမ်းမှာတယ်ဆိုတဲ့အချိန်ရှိကုန်မရှိပါဘူးကွာဟောရတယ်ဒါပြန်တကယ်ပြောဒီနှုတ်ဆက်လို့သင်ရလေဦးမခင်ဗျာအချိန်လေးပေးရအောင်ပါမပေးရင်တော့တကယ်ပြောကြမ်းမှာရလားလို့မဲလို့ရှိရင်ဖြင့်နဲ့ခံရရတဲ့နေ့ကစပြီးကြမ်းမှာတယ်ဆိုတော့မရှိပါဘူးခန္ဓာစေမှာအကျင့်ခန္ဓာရတဲ့နေရာစသည်ရှိရလားခန္ဓာတွေဝနာတွေဆိုတာတွေလည်းရှုပ်နေခန္ဓာလည်းဆိုညနေစဉ်ခန္ဓာပေါက်ပြီးစပြီးပြန်ဝနာပေါက်ပြီးမလားဘူးလားအဲ့တော့ခန္ဓာဝနာကလည်းဒီနေ့လေးချင်တော့ပေါက်ဆွေးတဲ့နာရီဆိုရှင်တဲ့နာရီကောငါလည်းအနာမျိုးစုံပြောရမယ်ဆိုရင်တဲ့ခန္ဓာအဘောချစရာမရှိပါဘူးအကုန်ပေါက်နေတာပဲဆိုတော့ရင်းကြီးဘယ်ငါပြန်တခါကျရင်နှုတ်ဆက်တတ်လားအဲရောများရကြမှာပါရဲ့လားမေးလို့ရှိရင်ဖြင့်ခန္ဓာရတဲ့နေရာစားပြီးမကြမ်းမှာပါဘူးဒါတဲ့ပါပဲမကြမ်းမှာတော့သူသစ္စာနဲ့ဖြေချင်တယ်ဘာနဲ့ဖြေလဲသစ္စာနဲ့
ဒီလိုကွာကြီးပဲလို့ဖြစ်တော့မှာပဲတော့တဲ့ဖြစ်တာပြရမယ်အားလုံးနဲ့ကွာပြရမယ်နေရာကြမှာရောသွားလို့ရှိရင်ဖြင့်ခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်မသိတဲ့လူများမသိတဲ့လူဒီကားဥပအောင်မရမြန်အဲ့ဒီလေရောက်တာမသိတဲ့သူကလည်းလမ်းသွားတော့သွားပဲလေးပါရောက်ပါပဲသဘောကျဒါကြောင့်ဘုရားခင်ကိုရမေကြီးကအမနာဖြေချပါတယ်တဲ့လောကကြီးကွာတဲ့ငြင်းကြီးနဲ့ကုန်းနဲ့ဘယ်ဟာများလို့မငြင်းရတဲ့နေရာနဲ့ဘယ်ဟာများလို့ပေါ်ကလာရေရောကောင်းတဲ့ရေနဲ့မကောင်းတဲ့ရေဘယ်ဟာများဒါပြအားလုံးပါပဲတက်ပင်ကလားသုံးချဖြစ်တဲ့ပင်ကသုံးချမဖြစ်တဲ့ပင်ဘယ်ဟာများဒီလောကကြီးထဲကသုံးချဖြစ်တဲ့လူကအနည်းကြီးရှိတယ်ရှင်းမလားအဲ့ဒါကြောင့်ဘုရားကျိုးတဲ့လူတို့ကသူများတွေကခွဲထုတ်တယ်ဆိုတဲ့အိဗယ်ကရှင်းမလားအသုံးချဖြစ်တဲ့တဲ့ပါပါရှင်းရှင်းမလားရှင်းပါဘူးဒါကဘာအောင်ကြောက်မရလားဆိုဘယ်နဲ့ဖြေဘူးအနာရတဲ့နေရာကမကြမ်းမှာပါဘူး။တဲ့နေတာ။တဲ့နေတာပဲ။ကြမ်းမှာတဲ့ဆန်းခမဆင်းခြင်းမဆန်းရဘူးလား၊ခြင်းငါမဆန်းရဘူးလား၊မေးရမယ်ဒါအနာရီပေါ့။ပေါ့ဘူးလား။သဘောပါကြ။ဟိုင်းဒါပြန်ဘုန်းကြီးတို့ဒကာရမကြီး။ရှင်းပါပြီတဲ့တော့ဖရာကဖြေတာလို့ပြောတယ်။လူမိုက်ခံကကြွားတဲ့ခံရတဲ့ပုဂ္ဂိုလ်ဘယ်တော့မှမကြမ်းပါဘူး။ရှင်းလားဒါဖြင့်ပုဂ္ဂိုလ်ကိုကြမ်းမာလို့တော့တော်သေးရဲ့ဆိုတာများဟာဒီကားလို့ရှင်းအတော်လို့ရှင်းမလားဒီတဲ့ငါဓမ္မတွေကြမ်းမာကြရဲ့လားမေးရမလားပြေတော်လာပြီတော်လာပြီမခင်များတို့ကသေဓမ္မဝိုင်းမှရှင်းနေတာရှင်းတဲ့သေဓမ္မဝိုင်းရတာမဟုတ်ပါဘူးကိုယ်ရှင်းတဲ့ကိုယ်ကုနေရတာကိုယ်ကမနှဲပါသေးသမားဆိုတာကအမှန်တန်ပြင်းထန်တဲ့ဝေဒနာမှခေါ်တာပါကိုယ်ဆင်းတဲ့ကိုယ်သက်သာနေကြလို့ညနေခမင်းလေးကြွလိုက်တော့ဆန္ဒလေးကပျောက်သွားအင်းဒီနေ့ဆွညင်တဲ့ခါကူကြီးလိုက်ပို့လိုက်တဲ့ခါကျတော့ခေါင်းငါဆွညင်တဲ့အနာလေးကပျောက်ဒါရင်ကိုယ်ဆင်းတဲ့ကိုယ်ကုနေရရှင်းမလားမလေးကိုယ်ဆင်းတဲ့ကိုယ်ကုနေတာတော့မှဒကာဓမ္မတွေကမသိဘူးပလင်းနဲ့ထဲမှာဆေးမှန်းသိနေတာဟုတ်ထက်လိုက်တဲ့ဖြစ်ချင်းမှပြောပြပါနဲ့တော့တရားကျေပလင်းနဲ့ထဲမှာဆေးဆင်းနေတော့ခက်တယ်နော်ဘယ်မှာရှိတဲ့ဥစ္စာတွေဆေးကုရာတွေတပုံကြီးဆိုတာပေါ်လာအင်းအိမ်ဆောက်ထားတယ်ဆေးရင်ဗျာလေးနာတွေဖြစ်မှာဆိုလို့လေးနာဆိုတော့လေးရတိုက်လိုက်တော့အေးပတ်တယ်နော်သိတ်လုံးလုံးညာတော့အပူလုံးနဲ့ဆိုတော့ခင်ဗျားရဲ့အိမ်မှာရှိတာတွေအကုန်ဆေးရုံနဲ့ဆေးကွက်ကြည့်ပါဘူးသေးသေးစီးကြည့်ပါဦးအဲ့ဒါနဲ့ကုပြီးသက်သာနေကြတာသဘောကျအနာကင်းလို့လားတဲ့ကိုရှင်းတဲ့ကိုဖာသေးနေတာလားဘာသစ္စာမို့ပါဟန်ကွာသမင်းစားကောင်းကြတော်တော်လေးရဲ့ဝေဒနာကုတာမှမသိဘူးအတော်ဆိုးရနေတယ်ဆိုတာပေါ်ပါလားဟန်ဒါဖြင့်တရားဓမ္မတွေဘုရားသခင်ကိုရမေကြီးရဲ့တရားကြီးတဲ့ခမီးတော်ဘဝပေါင်း1500ဖြစ်ခဲ့တဲ့ခမီးတော်ကြီးပေါ့ဗျာနကုလသစ္စာကြီးကိုလူမိုက်ဆန္ဒတရားကြီးရတာခန္ဓာကိုယ်ဆောင်းနေရတဲ့ပုဂ္ဂိုလ်ဘယ်တော့မှမကြမ်းပါဘူးဆိုတာမှတ်ထားပါဘုရားရှင်းမလားလူမိုက်ဆန္ဒပါတဲ့ခန္ဓာကိုယ်ဆောင်းနေရတဲ့ရွက်ဆောင်နေရတဲ့ပုဂ္ဂိုလ်ထမ်းပုံနေရတဲ့ပုဂ္ဂိုလ်များဘယ်ခါကာလမှာမကြမ်းပါပါဘူးဆိုတဲ့ဥစ္စာဘုရားပြေတာပေါ်ပါလားပေါ်ပါဘူးဒါရင်ခွင်းတို့ကာရမတွေလည်းအုံးပဲချင်းမှမကြမ်းမှပါလားဆိုတာကိုပေါ်ကြဘာသစ္စာဒုက္ခသာပိလိနာထောဆိုတော့ပေါ်ပါဒီကံကနှိမ့်ချက်ဘူးကနှိမ့်ချက်အဲနှိမ့်ချက်တဲ့ခန္ဓာကြီးစူတောင်းอยู่တဲ့ပုဂ္ဂိုလ်များတခါကျွယ်သစ္စာသိမသိခဲ့ကအဲဘဝစူတောင်းတဲ့ပုဂ္ဂိုလ်များသစ္စာမသိလို့မှတ်ပါရှင်းမလားဒါကြောင့်တခါကျွယ်အမနာရေးကြည့်ပါရှင်းပြီနော်ဒီရရားခင်ကိုရမေကြီးကတခါကြီးကလည်းခေါင်းငါကြောက်ထားတယ်ရှင်ဗျာတဲ့အဖိုးဘွားတွေရဲ့ဖြစ်ကုန်မေတော်ခမီးတော်တွေကိုတရားရှင်းရှင်းကြီးကျင့်ရမယ်ဆိုလို့ရှိရင်လည်းခေရင်ဒီတက်ကသေမှာကသောသွားပြီနော်တူတူနဲ့မိမိတရားပြောဆံသူခမီးကြီးတော်အကြီးဖြစ်တော့ရဲတင်းတင်းလျှောက်ရင်းတာပေါ့မှန်ပါပါဘုရားသဘောကျမှန်ပါပါဘုရား
ဒီမှာနဲ့ဘုရားရှင်ကိုရမေကြီးကဟောလိုက်တော့လို့မေးတဲ့အခါကျတော့ဘိုးတဲ့ဒကာကြီးတဲ့ကိုသာနာရေးစိတ်မနာစေနဲ့ဒကာလေးကဟောလိုက်ဒကာကျော်ကနဲ့ဟောဒကာဓမ္မတွေနားလဲဒီကလုံးနဲ့ပါပါသေးတဲ့ဒီနေ့တရားကျင့်ရမှာပါတယ်လို့ကိုသာနာရေးစိတ်မနာစေနဲ့ဒဂရမတွေခန္ဓာကိုယ်ကနာကျင်နာပါ့ဒုက္ခသစ္စာအနာကတော့ရှိစိတ်ကမနာရင်လည်းဘယ်လိုပါလဲကိုယ်သာနာရေးစိတ်မနာရင်လည်းဆိုတော့ဆရာဘုရားတူတူဆုံးမှာဒီရင်တရားကြီးကရိမ့်မိရိမ့်မိတာကလည်းဒီဒဂရမတွေရိမ့်မိသလောက်ပဲရိမ့်မိဒီဂရမတွေရိမ့်မိသလောက်ပဲရိမ့်မိပါလေကိုယ်သာနာရေးစိတ်မနာစေနဲ့ဟောလိုက်တယ်ဆိုတော့အမှန်တော်သူ့ဘဝများစွာ1500ကသာဖတ်ဒေါ်လာတော့သာကြီးကဟောတဲ့တရားဆိုတော့သိနှစ်တယ်မြင်တာတွေဘာတွေကျွန်ပြသွားကျွန်ပြသွားပြီဘုရားသခင်ဗုဒ္ဓမြတ်ကြီးကတော့ဒီတရားဟောပြီးကြတာတရားလမ်းဆုံးနေတော့ဥပါအောင်နောက်ထပ်မချက်ဒကာဓမ္မလေဒါလောက်ပဲဟောသွားတယ်ဒါလောက်ပဲဟောပြီးကြတာသွားတော့ဘုရားသခင်ဗုဒ္ဓမြတ်ကြီးကကြွသွားတဲ့အခါကျတော့ရှင်သာရိပုတ္တရာဒီဘက်ကတိုင်းမှာမရှိရှင်သာရိပုတ္တရာရှိကြီးတယ်ပေါ့ရှင်သာရိပုတ္တရာရှိပြီးပဲကာနကုလမာတာတကယ်ဒီသာရကြီးကတရားလူခေါ်လိုက်တဲ့ရှင်နဲ့ခင်ဗျားမျက်နှာတွေတဲချွတ်မာလာဘာလာနဲ့ဟိုကနေပြီးကြတယ်နှုတ်ဆက်တယ်ဟာမရှင်မဲနေပါမှာဗျာတရားအမြတ်ရှိတဲ့ကြွေးလိုက်တယ်ဆိုတော့အမနာမကြီးရတော့စိတ်ထဲမှာသားကြီးကပေးတဲ့တရားဆိုတော့ဘိုးဘုံငုံမြောက်သွားတယ်။ဒါနဲ့တရားချုပ်ဟောစမှာအဲ့ဒီတရားချုပ်လမနာလေးပါဘူး။ရှင်သာရိပုတ္တရာတရားတောက်မှန်နေတယ်။ကိုယ်ကနာရဲ့စိတ်မနာစေနဲ့လို့ဟောပါတယ်ခင်ဗျာ။ဒါနဲ့တရားကြီးဒီလိုပဲကိုယ်ကနာရဲ့စိတ်မနာနဲ့ဆိုတဲ့အဓိပ္ပာယ်တရားကြီးသိပါရဲ့လား။မသိပါဘူးခင်ဗျာ။ဒီနေ့ကလာဒီဓမ္မတွေကသိကြလားကိုယ်သာနာရဲ့စိတ်မနာခြင်းနဲ့ဆိုတဲ့တရားကိုအကျယ်သိကြလားမသိဘူးဗျာမသိသေးမှနိုင်သိပြီနတ်ပြည်မှာဟောကြတယ်